ချာကြီးလင်းယုံမောင်မောင်ရဲ့လက်နှစ်ဖက်ပြန့်အလွတ်ဆုံးတော့အပိုင်းကိုချာကြီးရဲ့စာအုပ်ဖတ်ရှုခွင့်ကိုခွင့်ပြုပေးပါလို့သက်ဆိုင်ရာများကိုတီကနေပဲခွင့်တောင်းလိုက်ပါရစေရှင်ဒီချမ်းမောမှန်ခွဲတွေအင်္ဂရိစာတွေဘယ်သူလဲချင်းပြလိုက်တာလဲရဲရာရှိကမေးလိုက်ပါတယ်ကျွန်တော်ပဲလဲပြလိုက်တာပါဒီအတိုင်းထားရင်ခြေထောက်မှာမှန်ခွဲတွေရှောက်ကုန်မှာဆိုလိုပါ harness ကခက်အေးအေးပဲပြန်ပြေးလိုက်ပါတယ်ဒါဖြင့်သွေးဆက်သွေးခွက်တွေလည်းခမားရှင်းပြလိုက်တာပဲပေါ့ဟုတ်ပါတယ်ဒါဖြင့်ခမားအိမ်နောက်ဖေးမှာမန်နီကွဲနေတဲ့ကျမ်းပြင်မှာလည်းသွေးဆက်တွေတွေ့ရတယ်ပြီးတော့ရေခဲတစ်တာတကောင်းမှာလည်းတနက်မှန်ထားတဲ့အရာကြီးတွေ့ရပြီးတစ်ချိန်ထဲမှာခမားမိမအိမ်မှာမရှိတော့ပဲပျောက်နေတယ်ဒါတောင်ခင်ဗျားကရဲကိုအကြောင်းမကြားခဲ့ဘူးပေါ့ဟုတ်လားဟုတ်ပါတယ်အကြောင်းမကြားခဲ့ပါဘူးဘာအတွက်အကြောင်းကြားမှာလဲခင်ဗျားစိတ်ထဲမှာဒါတွေကတကူးကူးစိုးရင်စရာပဲလို့မထင်မိဘူးလားမထင်မိပါဘူးအိမ်ထဲမှာဒီလိုဖြစ်နေတာကိုခင်ဗျားစိတ်ထဲကဘယ်လိုမှတန်တရားမဖြစ်မိဘူးလားကျွန်တော်စိတ်ထဲမှာဘာတကူးမှတန်တရားမဖြစ်မိပါဘူးအာနက်စ်ကခက်အေးအေးပဲပြန်ပြောလိုက်ပါတယ်ကျွန်တော်တို့သားဖတဲ့တွေဘောလုံးပြပွဲကပြန်လာပြီးအိမ်ရောက်တော့အိမ်ယာဝင်ခဲ့ကြတာပဲဒါဖြင့်ကျမ်းပြဘောကသွေးစားသွေးနာတွေနဲ့ရှုပ်ဖွေပေးရင်းနေတာကိုမိခင်ရှင်းပြကြလားအိမ်ယာနုံးမှရှင်းပြကြလားဒီမိကုံးကကျွန်တော်ကိုတမင်ကြောက်ချတဲ့မိကုံးပဲဒီလိုလည်းမဟုတ်သေးဘူးလေအာနက်စ်ကကျမ်းပြဘောကမန်ခွဲစားတွေအင်္ဂရိအဖယ်တွေနဲ့သွေးခွက်သွေးဆက်တွေကိုတွေ့နေပါလျက်နဲ့အိမ်ကညာကြီးမင်းကြီးပြောက်သွားတဲ့သူ့မိန်းမအတွက်ဘယ်လိုမှစိုးရိမ်စိတ်မရှိပဲမှန်ခွဲတွေအင်္ဂရိဖယ်တွေနဲ့သွေးခွက်တွေကိုဗာရွယ်ချက်နဲ့ဖျောက်ပြက်ရှင်းလင်းပစ်ခဲ့တယ်ဆိုတာကိုဂျင်းနဲ့လောက်အောင်မဖြေပဲပထမပိုင်းမှာဝိလေကြောင့်ပန်လုံနေပါတယ်သူ့အကြောင်းပြချက်ကတော့သူဟာဘောလုံးပြစ်ပွဲကနေပြန်ရောက်လာတော့အိမ်နောက်ဖေးချမ်းမြင့်ပေါ်မှာမှန်ခွဲတွေအင်္ဂရိစာတွေနဲ့သွေးဆက်တွေဖျို့ပြက်ပြန့်ချဲနေတာကိုတွေ့ရတယ်။ဒါမဲ့ဒါမတော်တဆမန်တကားကွဲသွားပြီးသူ့မိန်းမလက်မှာဒဏ်ရာရသွားလို့ဖြစ်ရတာပဲ။သူ့မိန်းမအဲ့ဒီဒဏ်ရာကြောင့်ကားနဲ့စီယုံကိုထွက်သွားတာပဲဆိုပြီးစိတ်အေးလက်အေးနဲ့အိပ်ရာထဲဝင်လိုက်ရအိပ်ပျော်သွားတယ်လို့ပဲပြောပါတယ်။ဒါမဲ့ရဲရရှိကသူ့မိမနဲ့ပတ်သက်လို့စေယုံကိုဖုံးဆက်မဲကြည့်သေးလားလို့မေးတော့လေဒံယာကတိတ်ဆိုရင်ရလာအောင်မဟုတ်ဘူးထင်ပြီးဖုံးမဆက်ပဲနေခဲ့တယ်လို့ပြန်ပြေးပါတယ်အဲ့ဒါအပြင်သူ့မိမကဒံယာကိုဆေးချက်ပြီးသူအိတ်မပြောခင်ပြန်ရောက်လာလိမ့်မယ်လို့လည်းထီးမိတဲ့အကြောင်းပြောပါတယ်ဒါဖြင့်ရေခဲတဲ့တာအဖုံးမှာကြီးစံရကြီးဖြစ်နေတာကရောဘယ်လိုလဲအဲ့ဒီကြတော့အာနက်စ်ကဒီကြီးစံရကိုသူပြန်ရောက်လာတဲ့အချိန်ကလုံးဝသတိမထားမိတဲ့အကြောင်းဒါလဲအိမ်မှာတနက်တလဲရှိနေတော့သူ့မိမအိမ်နောက်ဘေးကအတန်ကြားလို့တကိုးဝင်နေတဲ့တင်မီတနက်ကင်သွားရကမကင်တတ်ကင်တန်းနဲ့မို့ကြီးစံထွက်သွားပုံရပါတယ်လို့ခက်ပေါ့ပေါ့ပြန်ပြောပါတယ်တခုခက်နေတာကဂျူလီယာအဲ့လိုဖြစ်ခဲ့တာနဲ့ပတ်သက်လို့သူ့ကိုမသင်္ကာဖို့ဆိုတာကလည်းသူဟာကလေးသုံးယောက်နဲ့အတူဘောလုံးပွဲမှာတစ်ချိန်လုံးရှိနေတယ်ဆိုတာထင်ရှားနေတော့ဘလို့မှစွတ်စွဲလို့မရအောင်ဖြစ်နေပါတယ်။ဒါနဲ့ရဲရော်ရှိကဒီမှုမှာလောလောဆယ်တက်လောက်ပဲစုံစမ်းနိုင်အောင်မယ်ဆိုပြီးရဲစခန်းမှာလိုအပ်တာတွေဆောင်ရွက်ဖို့ပြန်လာခဲ့ပါတယ်။အဲဒီနောက်မနေ့မိုးလင်းတော့အာနက်စ်ကသူ့ဇနီးဂျူလီယာရှိတဲ့ဆေးရုံကိုသွားကြည့်ပါတယ်။ဆေးရုံမှာဇနီးတန်နဲ့တွေ့တော့အာနက်စ်ကရဲတွေကိုအစစ်ခံတဲ့အတိုင်းပြောပြန်ပါတယ်ဒါမဲ့သူ့ဇနီးတဲ့ကသူ့ယောက်ျားအာနက်စ်ရဲ့စကားကိုလုံးဝမယုံပါဘူးဒီကိစ္စမှာအာနက်စ်ကသူ့ကိုယ်တိုင်ကာယကံမြောက်ကျိုးလွန်တဲ့နေရာမှာမပါပဲမဲ့ဘောလုံးပြစ်ပွဲထဲမှာသူရှိနေတော့သူ့အိမ်မှာသူ့မိမတယောက်တည်းရှိနေတဲ့အချိန်လူဆိုးတွေလွတ်ပြီးသူ့မိမကိုအပြောက်ရှင်းခိုင်းတာမဖြစ်နိုင်ဘူးလားလို့တွေးစရာရှိနေပါတယ်ဒါမဲ့အဲ့ဒါကိုအတိအကျခံလုံးနဲ့တတ်သိပြဖို့မလွယ်ပဲဖြစ်နေပါတယ်နောက်ပြီးတော့ဂျူလီယာကိုမသိယုံတမန်နှိမ့်ဆက်သွားတဲ့လူဆိုးနဲ့ဇပင်တိုးနှက်နဲ့အမျိုးသမီးဟာဘယ်သူပဲဝါလဲဆိုတာလုံးဝစုံစမ်းလို့မရပဲဖြစ်နေပါတယ်အဲ့ဒါအပြင်လူဆိုးနဲ့အဲ့ဒီအမျိုးသမီးနဲ့ပြောတဲ့စကားတွေကခရစ်ကက်ဆိုတဲ့အမျိုးသမီးဟာလည်းဘယ်သူမှမသိရပါဘူးအယ်ပါဆိုအပါဝင်တက်ဆက်ဘီနဲ့တစ်ခုလုံးမှာအဲ့ဒီ
cricket ဆိုတဲ့နာမည်နဲ့မင်းပါတွေကြီးကြီးငယ်ငယ်တော်တော်များများရှိနေကြတော့ဘယ်မှခြေရာခံလို့မရပဲလမ်းစားပြောင်းနေပါလေ။အဲ့ဒီတော့တွင်ဆေးရုံမှာလက်ဝင်းကိုကြောက်ပတ်တီးစီထားပြီးခေါင်းမှာရိုးရိုးပတ်တီးနဲ့ဒဏ်ရာတွေကုနေရရှာတဲ့ဂျူလီယာရဲ့ရင်းနှီးတဲ့အမျိုးသမီးမိတ်ဆွေတွေကအင်မတန်သဘောကောင်းပြီးလူချစ်လူခင်ပေါ်လာတဲ့ဂျူလီယာကိုမှဒီလိုရရက်ဆက်ဆက်ဒေလူမျောပါလို့ရပါမလားလို့မခံမရနိုင်ဖြစ်ပြီးဒီမှုကိုရဲရာရှိတွေနဲ့ဆိုးရဆုံထောက်တွေဘောအောင်မဆုံဆန်းနိုင်ရင်အလွတ်ဆုံထောက်တရားကိုငှားပြီးဆုံဆန်းခိုင်းမယ်လို့စီစဉ်ဆုံးဖြတ်ကြပါတယ်ဒီလိုနဲ့အမှုဖြစ်လို့နောက်တစ်လခွဲနှစ်လလောက်ကြာမှဒီအမှုဟာကျွန်တော်စီရောက်လာတာပါပဲကျွန်တော်ဟာဈေးရုံမှာရှိနေတဲ့ဂျူလီယာနဲ့ပထမဆုံးသွားပြီးဖြစ်ပျက်ကိုစုံစမ်းမင်းမြန်းပါတယ်။အတိမာရင်ကျွန်တော်စောစောကပြောခဲ့တဲ့ထိုညကဂျူလီယာဘလို့ကြုံတွေ့ခဲ့ရပြီးဘယ်လောက်မရှုမလခံခဲ့ရတယ်ဆိုတာကိုအသေးစိတ်ဖြစ်ပျက်တွေစဆုံးသိခဲ့ရပါတယ်။အဲ့ဒီမှာဂျူလီယာကပြောပြပါတယ်ဒီအမှုမှာအတွင်းလူပါနေပုံရတဲ့အတွက်စုံစမ်းရတာလွယ်ကူမယ်မဟုတ်ဘူးလို့ပြောပါတယ်။ဒါပေမဲ့ကျွန်တော်ဟာ3ရက်အတွင်းမှာပဲဒီအမှုကိုကျုပ်လုံးပေါ်အောင်ဖော်နိုင်ခဲ့ပါတယ်တကယ်တော့ကျွန်တော်လိလာစုံစမ်းလို့ရသလောက်ဂျူလီယာဟာလူတိုင်းနဲ့ခင်ပြီးသူ့ပုံမှာမလိုလားတဲ့စိတ်နဲ့ရန်ညှိုးထားမဲ့သူတယောက်မှမရှိဘူးဆိုတာသိချပါတယ်ဒါအပြင်အခုလိုအသက်ကိုရန်ရှာရလောက်အောင်သူတည်သွားရင်တစုံတရာဂျိုးခံစားခွင့်ရနိုင်တဲ့အသက်အာမခံတို့ဘာတို့လုံးဝမရှိဘူးလို့လည်းသိရပါတယ်အဲ့တော့ဂျူလီယာကိုသိစေချင်တာဟာငွေရေးကြီးပြဿနာကြောင့်မဟုတ်ဘူးဆိုရင်သူယောက်ျားအားနဲ့စီရဲ့အငယ်နောင်ပြဿနာပဲဖြစ်နိုင်စရာရှိပါတယ်။အဲ့ဒီယူဆကိုထောက်ခံနေတဲ့ချက်ကတော့ဂျူလီယာကိုဖမ်းသွားကြတော့ကလူစုနှစ်ယောက်ပြောပြကြတဲ့စကားတွေကခရစ်ကက်ဆိုတဲ့နာမည်ပါပဲ။ဒါပေမဲ့ဒီပြည်နယ်တစ်ခုလုံးမှာခရစ်ကက်ဆိုတဲ့နာမည်ရပဲလောက်ပေါ်တယ်ဆိုတာအခုကိုယ်တိုင်စုံစမ်းကြည့်မှပဲသိရပါတယ်။ဒါနဲ့နောက်တနည်းကျွန်တော်စူးစမ်းကြည့်ပါတယ်။ဒီနေရာမှာဂျူလီယာရဲ့ပြောပြချက်အရအခင်းဖြစ်ပေါ်တဲ့ညကသူ့ကိုလူစိုးတွေကားနဲ့ခေါ်တင်သွားရမှာကားနောက်ခံကဂျမ်းမြန်မာမှာဝတ်ပြီးလိုက်သွားရလို့ဘယ်နေရာရောက်မှန်းမသိပေမဲ့ခရစ်ကက်ဆိုတဲ့အမျိုးသမီးနဲ့တွေ့ရတဲ့တိုက်ခန်းနေနာအထိရောက်အောင်မိနစ်20လောက်မောင်းရတယ်လို့ဆိုပါတယ်အဲ့ဒီတော့ကျွန်တော်ကဟာပါဆိုမြို့ပတ်ဝန်းကျင်နေသားကိုအသေးစိတ်စကေးကြီးကြီးနဲ့ဖော်ပြထားတဲ့မြေပုံတစ်ခုရှာခဲ့ပါတယ်ပြီးမှအဲ့ဒီမြေဖုံတွေကဂျူလီယာရဲ့အိမ်ကိုပို့ဟိုထားပြီးတော့ကားနဲ့အနည်းဆုံးမိနစ်20အများဆုံးမိနစ်30ကြာအောင်မောင်းရမယ့်နေရာကိုအမှတ်အသားနဲ့ဆက်ဝိုင်းသုံးခုဝိုင်းလိုက်ပါတယ်ပြီးတော့မှအဲ့ဒီဆက်ဝိုင်းတစ်လျှောက်မှာရှိနေတဲ့တိုက်ခန်းတွေကိုမှတ်ထားပါတယ်နောက်ဆုံးအဲ့ဒီတိုက်ခန်းတွေမှာနေကြတဲ့အထဲကခရစ်ကက်ဆိုတဲ့နာမည်ရှိတဲ့အမျိုးသမီးတွေကိုစရင်ကောက်လိုက်ပါအချိန်နဲ့မှပဲဂျူလီယာရဲ့ယောက်ျားအာနက်စ်ရဲ့အသွားလာဆက်အသွယ်တွေကိုနှီးမျိုးစုံနဲ့ကြည့်ရခံကြည့်ပါတယ်ဒီထဲမှာအတိအယောက်ဆုံးကတော့တယ်လီဖုန်းဆက်အသွယ်ပါပဲကျွန်တော်ကဂျူလီယာစီမှာရှိနေတဲ့တော့ကိုအသုံးပြုပြီးသူတို့အိမ်ကတယ်လီဖုန်းစကားပြောတာကိုခိုးနားထောင်လို့ရတဲ့ကိရိယာတစ်ခုကိုကျွန်တော်လူကြောက်ရဲ့အကူအညီနဲ့အလစ်မှာတတ်ထားခဲ့ပါတယ်အလားတူကိရိယာတစ်ခုကိုအာနက်စ်အလုပ်လုပ်တဲ့ယုံခန်းကတယ်လီဖုန်းမှာလည်းတက်ထားခဲ့ပါတယ်မကြခင်အာနက်စ်ရဲ့ရုံးခန်းမှာရှိတဲ့တယ်လီဖုန်းကတဆင့်အာနက်စ်နဲ့ခရစ်ကက်တို့စကားပြောတာကိုဖမ်းမိခဲ့ပါတယ်တယ်လီဖုန်းဆက်သွယ်ကိုအကြောင်းပြုပြီးခြေရခံကြီးလာတော့ခရစ်ကက်နေတဲ့တိုက်ခန်းဟာစောစောကကျွန်တော်မြေပုံထဲမှာဆက်ဝိုင်းဝိုင်းထားတဲ့တနေရရမှာပဲရှိနေတယ်ဆိုတာကိုတက်ထိတွေးလိုက်ရပါတယ်တကယ်တော့အာနက်စ်နဲ့တက်တိတ်ပုံဖြစ်နေတဲ့ခရစ်ကက်ဆိုတာဟာမျိုးသမီးရဲ့နာမည်ရင်မဟုတ်ပါဘူးရှင်နေတဲ့သူတွေကနောက်ပြန်ခေါ်ကြတဲ့နာမည်ပါသူ့နာမည်ရင်းကခဲလာတန်းနာလို့ခေါ်ပါတယ်သူနေတဲ့တိုက်ခန်းဟာအဘာဆိုမျိုးရဲ့အရှိပိုင်းရပ်ကွက်ထဲမှာရှိပါတယ်ဘာပဲဖြစ်ဖြစ်ဒီမျိုးသမီးဟာလူစိုးတွေကိုငွေပေးပြီးတော့ယူဂျူလီယာကိုအပြောက်ချင်းခိုင်းနေဆိုတာသိချနေပါပြီကျွန်တော်စုံစမ်းလို့သိခဲ့ရသမျှကျွန်တော်ကဂျူလီယာကိုပြောပြခဲ့ပါတယ်ဒါပေမဲ့ဂျူလီယာကတိတ်ပြီးအန်အော်ကိုမင်းရပါဘူးဒီကိစ္စကိုဘယ်လိုလုပ်ရင်ကောင်းမလဲလို့ပဲကျွန်တော်ကိုပြန်မေးပါတယ်ကျွန်တော်ကလည်းအဲ့ဒီအချိန်ကအလွတ်ဆုံးတော့ဖြစ်ခါစဆိုတော့အမှုတစ်ခုရဲ့တိမ်နဲ့အတဲဝန်းကိုတိတ်ပြီးမတွက်တတ်သေးပါဘူးပြီးတော့ရဲဘွဲ့နဲ့တရားရုံးတွေရဲ့ရှုပ်ထွေးများမြောင်လာတဲ့ထုံတန်းစင်လာလှုပ်ထုံလုံးဤဥပဒေတွေကိုတိတ်မကျွမ်းကျင်သေးပါဘူးဒါကြောင့်ဂျူလီယာကိုဒီမှုနဲ့ပတ်သက်လို့ပြက်ပြက်သားသားလုပ်မယ်ဆိုရင်ခရစ်ကက်ကိုရောသူ့ယောက်ျားအာနက်ကိုရောနှစ်ယောက်စလုံးကိုတရားစွဲရမယ်
ပြောလိုက်ပါတယ်ဒီနေရာမှာလူစုလူမိုက်တွေငါပြီးဂျူလီယာရဲ့အတက်ကိုရန်ရှာခဲ့တဲ့ခရစ်ကတ်ကိုအဓိကပထမတရားခံထားပြီးအာနက်စ်ကိုတော့ဒုတိယတရားခံဖြစ်တရားစွဲရလိမ့်မယ်လို့အကြံပေးလိုက်ပါတယ်ဂျူလီယာကလည်းသူ့မိတ်ဆွေမျိုးသမီးတွေရဲ့တိုက်တွန်းအားပေးမှုကြောင့်ကျွန်တော်အကြံကိုလက်ခံလိုက်ပါတယ်ဒါနဲ့ဒီကိစ္စအတွက်ကျွန်တော်နဲ့ခင်မင်ရင်းနှီးတဲ့မြို့နယ်တူလုံးချုံရင်မူဖရက်မန်နေနဲ့ပထမဆုံးသွားတွေ့ပါတယ်မန်နေကလည်းတက်တက်ကြွကြွစိတ်ပါလက်ပါနဲ့အမြန်ဆုံးအရေးယူပါတယ်မန်နေဟာသူ့လက်အောက်ကအဝေးပြေးလန်ဖတ်တောင်ရင်မူရီမွန်တိုက်ကိုချက်ချင်းခေါ်ပြီးဒီမှုကိုလိုအပ်တယ်လို့ဆောင်ရွက်ဖို့လွှဲလိုက်ပါတယ်အိမ်နောက်ဒူလုံချုံရေမှုနဲ့ပတ်တရားရေမှုတို့ဟာဂျူလီယာနဲ့တွေ့ဆုံပြီးပထမဆုံးချိန်တရားဝင်ထွက်ချက်ယူခဲ့ကြပါတယ်တကယ်တော့ဂျူလီယာတတ်တည်ကောင်းသလားမှတ်ဉာဏ်လည်းအင်မတန်ကောင်းပါတယ်ဒူလုံချုံရေမှုနဲ့ပတ်တရားရေမှုတို့ကိုစစ်ချက်ယူတဲ့အချိန်ကကျွန်တော်လည်းသူတို့နဲ့အတူရှိနေပါတယ်အဲ့ဒီမှာဂျူလီယာဟိုညကဖြစ်ခဲ့သမျှပြက်ခဲ့သမျှသူကြုံတွေ့ခဲ့ရသမျှခံစားခဲ့ရသမျှတွေကို၄နာရီခွဲလောက်ကြာအသေးစိတ်ပြောပြခဲ့ပါတယ်အဲ့လိုပြောပြရမှာခက်စောစောကကျွန်တော်ပြောပြတဲ့အတိုင်းတသွေးမတိန်တလုံးမကြံထတ်တူချမ်းများပြန်ပြောနိုင်တာကိုတွေ့ရပါတယ်။ထုံတန်းစင်လာရပတ်တရားရဲမှုဟာဂျူလီယာရဲ့ထွက်ချက်ကိုယူပြီးခံတရားသူကြီးစီအမှုတင်ရပါတယ်။အဲ့ဒီကြမ်းမတရားသူကြီးကအမှုကိုလက်ခံပြီးခရစ်ကတ်ကိုခေလာထန်နာနဲ့အာနက်စ်တို့ကိုဖမ်းဖို့အမိန့်ထုတ်ပေးရပါမယ်။ဒါပေမဲ့တကယ်လက်တွေ့မှာအဲ့ဒီလိုဖြစ်မလာခဲ့ပါဘူး။ပတ်တရားရဲမှုကဂျူလီယာရဲ့ထွက်ချက်ကိုကျွန်တော်ရဲ့စုံစမ်းထောင်လန်းတွေ့ရှိချက်အစီရင်ခံစာနဲ့တူတွဲပြီးတရားသူကြီးစီတင်လိုက်ရမှာတရားသူကြီးယုံကဒီထွက်ချက်နဲ့ဒီအစီရင်ခံစာအချက်အလက်မပြည့်စုံဘူးလို့မှတ်ချက်ချပြီးလိုအပ်တဲ့အချက်အလက်တွေကိုတရားခံဖြစ်စွပ်စွဲခံနိုင်ရတဲ့ခရစ်ကတ်အိမ်ကိုသူတို့ကိုယ်တိုင်သွားစုံစမ်းပါတယ်အဲ့ဒီမှာတဲ့အမှုဟာရေစုံမျောတော့တာပါပဲဘာကြောင့်လဲဆိုတော့ဒီမှုနဲ့ပတ်သက်လို့အတိလိုလာပြီးစုံစမ်းတဲ့သူတွေလည်းပြန်သွားရောခရစ်ကတ်ဆိုတဲ့ခေလာထန်နာဟာမိနစ်20အတွင်းအဲ့ဒီအိမ်ကခြေရာလက်ရာတွေကိုဖျောက်ပြီးတချို့တဲ့လစ်ပြေတော့တာပါပဲကျွန်တော်ကိုယ်တိုင်ခဲလီသမျှတဲ့ရေချဖြစ်ရတာကြောင့်တကြောင်ဂျူလီယာအတွက်စိတ်ထဲကမကန်ကြီးမကန်သာဖြစ်ရတာကြောင့်တကြောင်ဒီမှုနဲ့ပတ်သက်လို့ခရိုင်တရားသူကြီးယုံကကင်တွယ်ပုံမှန်မှန်လို့ဂုလိုဖြစ်ရပါတယ်ဆိုပြီးပြည်နယ်တရားရုံးကိုတိုင်စာတဆောင်ပို့လိုက်ပါဒါမဲ့ကျွန်တော်တိုင်စာဟာတိုင်စာတက်တက်ပဲဖြစ်ခဲ့ရပြီဘယ်သူကမှဘယ်လို့မှနောက်ထပ်အရေးယူတာမတွေ့ရတော့ပါဒီလိုနဲ့လူဘာမဝသေးတဲ့လူဆုံတော့ပေါ့စဂျီယာမီဆိုတဲ့ကောင်ဟာဒီမှုမှာပွဲဦးတဲ့နှက်ပြစ်ခံလိုက်ရတော့တာပါပဲပူပြီးဆိုတာကအဓိကတရားခံဖြစ်တဲ့ခရစ်ကတ်ကိုတောင်လက်ဘူးလက်ချက်မိနေတဲ့အထက်ကလွတ်ထွက်သွားခဲ့ရသေးတော့ဒုတိယတရားခံအာနက်စ်ကိုလည်းဘယ်လိုမှအရင်မြူနိုင်ပဲဖြစ်ခဲ့ရပါတယ်ဒါရင်မဟုတ်သေးပါဘူးခရစ်ကတ်နဲ့အာနက်စ်တို့ကိုအရင်မြူနိုင်အောင်ဖြစ်ခဲ့ရသလိုတီမှုမှာကံကံမြောက်ပါဝင်ကျူးလွန်ပြီးဂျူလီယာကိုရဲရဲဆက်ဆက်ဒေလူမျိုးပါဖြစ်အောင်လဲလိန်ချိုးခဲ့တဲ့မျက်နှာပုံစွလူစိုးနဲ့ဇဝင်တိုနဲ့နဲ့အမျိုးသမီးကိုလည်းဘယ်မျိုးပဲပါကဘယ်သူတွေပါဆိုတာဒီနေ့အထိမသိရပဲဖြစ်ခဲ့ရပါတယ်သူတို့ဘယ်သူဆိုတာကိုကျွန်တော်မသိခဲ့ရပေမဲ့သူတို့ကတော့ကျွန်တော်ကိုကောင်းကောင်းကြီးတည်နေကြမယ်ဆိုတာသူပြောစရာမလိုပါဘူး။နောက်ဆုံးတော့အမှုဖြစ်ပြီးတနည်းလောက်အကြာဂျူလီယာနဲ့အာနက်စ်တို့လီမီယာကွာရှင်းပြန်ဆဲပြီးဂျူလီယာအမေရိကန်ပြည်ထောင်စုအနောက်မြောက်ပိုင်းကိုတခါတဲ့အပီးပိုင်းပြောင်းသွားခဲ့ပါတယ်။အဲ့တော့ဘယ်သူပဲပါမှမသိရတဲ့မျက်နှာဖုံးစွလူစိုးဟာဂျူလီယာကိုနောက်ထပ်ရန်မရှာနိုင်တော့ပေမဲ့ဒီအမှုကိုအလွတ်ဆုံးနောက်တစ်ယောက်အနေနဲ့စုံစမ်းထောင်လန်းပြီးရုံးမှအမှုတင်တရားစွဲဖို့ကြိုးစားခဲ့တဲ့ကျွန်တော်ကိုရန်ရှာမယ်ဆိုရင်အချိန်မရွေးအလယ်ကိုရန်ရှာနိုင်ပါတယ်။အဲအားလုံးညီကုန်ချုပ်လိုက်တော့ကျွန်တော်ကအလွတ်ဆုံးနောက်ပေါ့စားတယောက်နေနဲ့ဒီအမှုမှာမအူမလဲခံခဲ့ရသလိုဒီအမှုကိုကြောင်းပြုပြီးအမည်မသိမျက်နှာဖုံးစွလူစိုးရဲ့ရန်ကိုကြိုတင်ကာကွယ်တဲ့အနေနဲ့ကျွန်တော်အတွက်ရောကျွန်တော်ဇနီးနဲ့ကျွန်တော်သားသမီးတွေအတွက်ပါ Bodyguard ဆိုတဲ့တပ်တော်ဆောင်တွေကိုအဲ့ဒီအချိန်ကစပြီးထားခဲ့ရတော့တာပါပဲ။ပြပီအတန်ပြန်ထွက်ခါစားမလို့အတန်ကိုတီးခံပေးကြပါလို့ခွင့်တောင်းလိုက်ပါတယ်ရှင်နောက်တစ်ပိုင်းကိုဆက်လက်တင်ဆက်ပါမယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျမတူတာပါ